နေ့ကဖဖေးကွယ်လွန်တာ22နှစ်ပြည့်သွားပါပြီ။အာပြီးခဲ့တဲ့နှစ်ကတော့မှရွှေမန်းဥတုရိယဆရာတော်ကြီးကိုတိတ်ခါထတ်တယ်ပေါ့နော်အလှူလုပ်တယ်။အာဒီနှစ်ကိုတော့စဉ်းစားလိုက်တဲ့အချိန်မှာဘာလို့ရင်ကောင်းလဲပေါ့စဉ်းစားလိုက်တဲ့အချိန်မှာအဖိုးအဖွားတွေကိုတတိသွားရတယ်။ဖေးရဲ့ပြောမယ်ဆိုရင်အပေါ်မှာဒီအဖိုးအဖွားတွေထဲမှာဘဘဥဝင်းနိုင်တို့ဘဘဥစိတ်တာတို့ဆိုတာဒါဖဖေးရဲ့ရောင်ရင်းဟောင်းကြီးတွေပေါ့နော်။ဆိုတော့ဒါဘာတွေအတွက်ဒီဖိုးဖွားတွေအတွက်ကိုငါတခုခုသွားလုပ်ပေးမယ်ဆိုပြီးတော့ဒီမှာလှုပ်ဖြစ်သွားတာပါဒီနေရာလေးကဘာကြောင့်ရေးဖြစ်တာလဲဆိုတော့ဒါအနုပညာရှင်အဖိုးဖွားတွေရှိနေတဲ့နေရာဆိုတော့ကိုနေရာမှာလဲကိုစဉ်းစားကြည့်လိုက်တယ်ဗောနော်ငါတို့လည်းအမှုပညာရှင်တွေပဲကိုဆိုရင်လဲဒါပြောမယ်ဆိုဆွေမျိုးအင်မတန်နဲတယ်ဒီကိုမောင်မှမရှိဘူးမရှိတဲ့အခါကျတော့ချိန်တန်ရင်ကိုရောရောက်မလာနိုင်ဘူးလားဗောအဲ့လိုလေးတွေးပြီးတော့မှဒီမှာလူဖြစ်တာပါဒီမှာအဖိုးဖွား၈ယောက်ရှိတယ်။ရှိတော့အဖိုးဖွားတွေအတွက်ကိုတနေ့လုံးစာရဲ့နောက်ပြီးတော့ဆရာတော်ကြီးလာတော့ဆရာတော်ရုပ်ဆုံးကတ်မယ်ဝိထုငွေကတ်မယ်ပေါ့။နောက်ပြီးတော့အမဟင်္ဒရာကခိုလုံယာဘူပါရိတ်တာမှာလည်းအမညစာရဲ့ညလယ်စာရဲ့လှူထားသေးတယ်။မနေ့ကဆိုလို့ရှိရင်လည်းမနေ့ကမျက်လုံးအစားထိုးတဲ့နေရာမှာကလေးလေးခုနှစ်တန်းချောင်းသူလေးအုပ်ဖို့ဘက်ကသမီးလေးတစ်ယောက်ကအဲဒီမျက်လုံးအစားထိုးဖို့အတွက်ကုန်ကြစေကိုခက်ခဲဖြစ်နေတော့အဲ့ဒါဖေဖေးအတွက်ကိုရည်စူးပြီးတော့အမဒီကလေးတစ်ယောက်ကိုလည်းမျက်လုံးအစားထိုးပေးဖြစ်တယ်ငယ်ရတော့ဖဖေကိုမသိလို့အိမ်မှာတစ်ခါတလေဆိုလို့ရှိရင်လည်းလေအမမသိရင်ဟိုအမကိုယူနေတယ်လို့တောင်ထင်တယ်ပါ။တစ်ခါကျအရန်စိတ်မွန်းချက်လာရင်ပဲဖဖေတို့မမေတို့ပုံအိမ်မှာရှိတာကိုကြည့်။ကိုထိုင်ပြီးစကားပြောကျင်တယ်လို့ပြောဖြစ်တယ်ဒီက။ဘာလို့လဲကိုကတကူသေးသမားဆိုတော့အရန်မွန်းချက်လာတာအရန်ပူလောင်လာတာရှိရင်ပြောပြဖြစ်တယ်။နောက်ပြီးတော့ဟိုအခုဆိုလို့ရှိရင်လည်းဖဖေသမီးသွားလှူလိုက်အောင်ပဲဖဖေအတွက်သမီးကိုသားရုခေါ်ပြီးဖို့လိုက်ခဲ့ပါအောင်အဲအဲ့လိုမျိုးပေါ့ရှိနေတယ်လို့မျိုးအမပြောဖြစ်တယ်အများရန်ပဲအဲ့လိုမျိုးနေဖြစ်တယ်အဲ့ခါကျတော့အထူးတလဲပေါ့ဒီလိုမျိုးထူးထူးခြားခြားရက်ဆိုလို့ရှိရင်တော့ပို့ပြီးတော့ရှင်ထဲမှာအမှတ်လဲရတယ်ဝင်းနေတယ်ဝင်းနေတယ်ဒါပေမဲ့အမေတို့ဖေတို့အတွက်ကုသိုလ်လုပ်ပေးနိုင်လိုက်တာလေးကိုတွေးရင်လည်းအမပြောတယ်ဘာကြောင့်လဲဆိုတော့ဒီလိုအချိန်လေးမှာကုသိုလ်လုပ်ပေးဖို့အတွက်ကိုအမမှာလုံနိုင်တဲ့အင်အားလှုပ်ရှင်တဲ့စိတ်အဲ့ဒါလေးတွေရှိမှအမလုံမှဖြစ်တဲ့အတွက်ဒါဒီဟာလေးတွေပြည့်စုံနေတာကိုအမကျေးဇူးတင်တယ်